ဖျားသခင်ရဲ့ကျေးဇူးတော်ကြောင့်မို့ကျွန်တော်တို့ဒီမှာရှိတဲ့ညီကောင်မောင်နှမတွေဆရာသမားတွေဒီအသင်းတော်မှာရှိတဲ့လူတွေနဲ့လည်းကျွန်တော်တို့တွေ့ဆုံရပါတယ်ကျေးဇူးတော်ပါပဲလူသစ်တွေမျက်နှာအသက်တွေကျွန်တော်တို့တွေ့ဆုံရတာဘုရားသခင်ရဲ့ကျေးဇူးတော်ကိုအထူးပဲချီးမွမ်းပါတယ်လို့မနေ့တုန်းကလည်းသင်တန်းလုပ်ပြီးဒီကနေ့လည်းကျွန်တော်တို့နောက်ဆုံးတွေ့ကြမှာဖြစ်ပါတယ်နောက်လာမယ့်အချိန်များမှာ MCF တွေကျွန်တော်ကိုဖိတ်ခေါ်ခြင်းလုပ်ရှင်လည်းရပါတယ်လို့ပြောချင်ပါတယ်ဒါပေမဲ့ကျွန်တော်နာမည်ကဖလားတော်တင်လို့ MCF တွေကျေးဇူးပြု၍ရေးပေးပါလို့ကျွန်တော်အနေနဲ့ပြောချင်ပါတယ်ဝိဆန်နှလုံးပေါက်မပါပါဘူးဒီတစ်ခေါက်ရေးပေးရနောက်ကြော်ညာရေးတဲ့အခါမှာ2011ခုနှစ်လို့ရေးထားပါတယ်ကျွန်တော်ကမနစ်တုန်းကအချိန်ကိုပြန်ပြီးတော့သွားရမလို့ဖြစ်နေတယ်เนาะ2011ခုနှစ်လို့ပါပါတယ်အဲ့ဒီကြော်ညာကျွန်တော်တော့မသိဘူးဒါပေမဲ့စိုင်းကကျွန်တော်ပြောတယ်ဆရာတရားဟောမဲ့အချိန်စရာရပြီလားမရဘူးလို့တယ်လီဖုန်းနဲ့ပဲပြောနေကြတာလို့အတိအကျတော့မသိသေးဘူးလို့ကျွန်မစီရောက်နေပြီတဲ့ forward လုပ်ပေးလိုက်တယ်ကောင်းတယ်လို့ကြည့်လိုက်ဟာစိုင်းလို့နင်ပြောတာဟောင်းကြီးပါလား2017ဖြစ်နေတယ်လို့2017ငါ MCF တွေနဲ့ခေါ်လည်းမခေါ်ဘဲနဲ့ငါတရားမခေါ်ခဲ့ပါလားမဟုတ်ဘူးတဲ့အသစ်တဲ့ဆိုတော့ကျွန်တော်တို့ကအချိန်ရဲ့နောက်ကိုရောက်လိုက်ရှေ့ကိုရောက်လိုက်เนาะအဲ့လိုမျိုးတွေလည်းကျွန်တော်တို့ကြုံရတာတွေရှိပါတယ်ကျွန်တော်တို့အမျိုးကကျွန်တော်အဖေကရဝမ်လူမျိုးဖြစ်ပါတယ်ကချင်ထဲမှာလူမျိုးစုတစ်ခုပေါ့ရဝမ်ဆိုတော့ဖလားဖြစ်ပါတယ်ကျွန်တော်အမေကဂျင်းဖောပါဆိုတော့ကျွန်တော်အမေကစင်ဘူဘက်ကဂျင်းဖောဆိုတော့ကျွန်တော်တို့ကရဝမ်နဲ့ဂျင်းဖောနဲ့အဲ့ဒီအဖေအမေမတူဘူးဒါမဲ့ကျွန်တော်တို့ကအဖေဘက်ကိုကျွန်တော်တို့လူမျိုးတွေကလိုက်ရပါတယ်ဆိုတော့ကျွန်တော်တို့ကဖလားဆိုတာကိုအမြဲတမ်းထည့်ပါတယ်လူမျိုးစုမတူတဲ့နှမျိုးကနဲ့ကျွန်တော်တို့ဆင်းသက်လာတာဖြစ်ပါတယ်ဆိုတာကိုလည်းပြောပြချင်ပါတယ်ဒီကနေ့ကကျွန်တော်အနေနဲ့အနည်းငယ်ခွန်အားပေးခြင်းတဲ့အကြောင်းအရာရှိပါတယ်ဒီမှာထိုးပေးလို့ရမလားမသိဘူးเนาะကျမ်းစာကိုထိုးပေးလို့ရတယ်တဲ့ကျမ်းစာဥပါလာတဲ့လူတွေလည်းရှိမှာပေါ့เนาะဒါမဲ့ဒီမှာအားလုံးကြည့်လို့ရတယ်ဆိုတော့ပို့ပြီးတော့အဆင်ပြေပါတယ်တရားသူကြီးမတ်စာအခန်းကြီး6အခန်းငယ်1ကနေ6ကိုဖတ်ပါမယ်အားလုံးအတူတူကဖတ်ကြရအောင်เนาะတဖန်ဣတိလအမျိုးသားတို့သည်ဣတိလအမျိုးသည်လဲလုတ်ပြီးမှမိဒရန်ပြည်သားနှင့်အာမလက်ပြည်သားအစရှိသောအရှိပြည်သားတို့သည်ခြီလာ၍တက်ချသဖြင့်ဂါဇမြို့တိုင်အောင်မြေအသီးနှံကိုတုတ်တင်ပဲရှင်းလက်စားစရာကိုခြံမထားတိုးနွားမြေကိုလည်းခြံ၍မထားကြအဘယ်သို့နည်းဟုမူကားသူတို့သည်ဂျိုင်းကောင်များပြားတဲ့ကဲ့သို့သူတို့နှင့်ကလအုပ်တို့သည်မရေမတွက်နိုင်အောင်များပြားသဖြင့်ဣတိလပြည်ကိုဖျက်ဆီးလက်လာကြ၏ဣတိလအမျိုးသားတို့သည်မိဒရာအမျိုးသားတို့ကြောင့်အလွန်ဆင်းရဲ၍ခြာဝရဘုရားအားဟစ်ကြော်ကြ၏ခဏလေးဆုတောင်းကြရအောင်ဖဖျားသခင်ဒီကနေ့ကိုရရှင်နှုတ်ကပတ်တော်ကိုသားသမီးတို့ဆင်ခြင်အောင်မေးပြမယ်အခါမှာသားသမီးတို့ရဲ့နှလုံးသားထဲမှာကိုရရှင်ရဲ့စူးရှာသောနှုတ်ကပတ်တော်ရဲ့တကူကိုကိုရရှင်သည်စေလွှတ်ပြီးတော်မူပါအရောက်စီတိုင်းရဲ့အသက်တာထဲမှာတိဆောက်เสียဖို့လို့ငါအတွက်ကိုရရှင်သည်နှုတ်ကပတ်တော်ကိုဆင်ခြင်ကြသည့်အခါမှာနားလေသဘောပေါက်နိုင်သောအစွမ်းအစများကိုပေးတော်မူပါခံယူကြမိသူနဲ့တကွဟောပြောတတ်တဲ့ခံရမယ့်ကျွန်သားရဲ့နှုတ်ပါဆက်ရှာကိုင်ကအစိတ်ပိုင်းအားလုံးတို့ကိုကိုရရှင်သည်ထိမ့်ချုပ်ပြီးတကားလားကိုရရှင်ပြောစီလိုသောအရာများကိုပြောဆိုနိုင်ဖို့ရမားစားတော်မူပါ
ကိုရရှင်ရဲ့လက်တော်ထဲကိုသားသမီးများတို့ရဲ့အသက်တာနှုတ်ကပတ်တော်ဖွင့်ဟခြင်းအားလုံးအနံ့ကြသည့်အခါမှာယေရှုဖခင်ရဲ့နာမကိုအမိပြုကာဆုတောင်းဆက်ကပ်အနံ့ကြပါဖဖခင်သခင်ဒီကနေ့ကအမတန်ပဲလေအရေးကြီးတဲ့အကြောင်းအရာကျွန်တော်သိစေချင်တဲ့အကြောင်းအရာတွေကိုဝေငှချင်ပါတယ်ဒီမှာဗာမြင်ရတယ်လေဆိုလို့ရှိရင်နှုတ်ကပတ်တော်အရာဣတိလလူမျိုးများကိုဖခင်သခင်ကရွေးကောက်ထားပြီးတော့သူတို့ကတဏှာကနဲ့တဏှာသူတို့သွားလာလှုပ်ရှားတဲ့အခါမှာတောင်တောင်ကိုရောက်တဲ့အခါမှာအဲ့ဒီနေရာမှာအခြေချတယ်ဒါပေမဲ့အခုဖတ်သွားတဲ့ကျမ်းစာထဲမှာဘာပြောတယ်လဲဆိုလို့ရှိရင်ဣတိလလူမျိုးများကတောင်ပေါ်ကနဲ့အောက်ကိုဆင်းလာပြီးတော့တောင်ရိုးမှာတဲ့ကျမ်းစာပြောပါတယ်တောင်ရိုးမှာခိုင်ခန့်တဲ့ဟိုမှာပါတယ်အငယ်နဲ့မှာခိုင်ခန့်သောဥမြင်မြေတွင်းကိုလုံကြ၏တဲ့တောင်ပေါ်နဲ့ဆင်းလာပြီးတော့တောင်ရိုးမှာဥမြင်လိုင်ကောင်းတွေသူတို့ကဖောက်ပြီးတော့အခိုင်အမာသူတို့ကအဲ့ဒီမှာနေရာယူပြီးတော့နေတယ်ဒီကျမ်းပိုက်ကိုကျွန်တော်လေ့လာတဲ့အခါမှာဣတိလလူမျိုးများရဲ့အခြေအနေကိုအယံကိုနားလည်သဘောပေါက်လာတယ်ဒါပေမဲ့အငယ်တက်မှာဗာမြင်ရတယ်လဲဆိုလို့ရှိရင်ဣတိလလူမျိုးတွေကဖျားသခင်ရဲ့ရှေ့တော်မှောက်မှာအပြစ်ပြုတယ်ဖျားသခင်မလိုချင်တဲ့အရာများကိုဖျားသခင်ရဲ့အလိုနဲ့ဆန့်ကျင်သောအရာများကိုသူတို့ကလုပ်တယ်ဒါကြောင့်မို့ဖျားသခင်ကရန်သူရဲ့လက်ကိုခုနှစ်လုံးလုံးအပ်လိုက်တယ်ငါရဲ့စကားကိုနားမထောင်ဘူးငါရဲ့အကြံစီတိုင်းမင်းတို့ကရှောက်လန်းခြင်းမရှိဘူးအပြစ်ပြုတဲ့အတွက်ကြောင့်မို့မင်းတို့အဲ့ဒီအပြစ်ကိုခံရမယ်ဆိုပြီးတော့ခုနှစ်လုံးလုံးရန်သူရဲ့လက်ကိုအပ်လိုက်တယ်အစားတုန်းကတော့သူတို့ကတောင်ပေါ်မှာနေတာဘုရားသခင်ကအမတန်ပဲလင်းမြင့်မားတဲ့တောင်မှာသူတို့နေရာချထားပြီးမြဲသူတို့ကအပြစ်ပြုပြီးတဲ့နောက်မှာအောက်ကိုဆင်းလာတယ်ဒီကနေ့ဒီမှာရှိတဲ့လူတွေဘုရားသခင်ချပေးထားသောနေရာဝေငှချင်ပါတယ်ကျွန်တော်ဒီကျမ်းပိုက်ကိုလေ့လာတဲ့အခါမှာတောင်တွေအကြောင်းကိုလည်းကျွန်တော်လေ့လာတယ်ကျွန်တော်ဆူတောင်းတဲ့အခါမှာဘုရားသခင်ဖော်ပြပေးတဲ့အရာများကိုဝေငှချင်ပါတယ်တောင်တွေဒီမှာရှိတဲ့လူတွေကျမ်းစာထဲမှာပါတဲ့တောင်တွေအများကြီးကိုဖတ်ဘူးကြမှာပါတရားဟောချက်တွေလည်းနားထောင်ဘူးကြလိမ့်မယ်ဒီမှာအမှုတော်ဆောင်တွေများရှိလို့ရှိရင်ကိုနိုင်လည်းဝင်ငှခဲ့တဲ့အကြောင်းအရာတွေလည်းရှိမှာပထမဦးဆုံးလေ့လာကြရအောင်တောင်နဲ့ပတ်သက်ပြီးကဘာဦးကျမ်းပြန်ပြီးတော့ကြည့်ကြရအောင်ဒီမှာထိုးပြလို့ရမလားမသိဘူးเนาะအခန်းကြီး8ခန်းငယ်4အဲ့ဒီမှာအခန်းငယ်4မှာဗာမြင်ရတယ်လေဆိုလို့ရှိရင်လူတွေကအယံကိုအပြစ်ပြုတဲ့အတွက်ကြောင့်ဘုရားသခင်ကရေလွှမ်းမိုးခြင်းအပြင်ဒီလောကလူသားများကိုစီရင်တဲ့အခါမှာရေလွှမ်းမိုးခြင်းဖြစ်နောအေးနဲ့သူ့ရဲ့မိသားစုတွေသင်္ဘောနဲ့ဘုရားသခင်ကအသက်ကိုကယ်ပြီးတော့အဲ့ဒီသင်္ဘောကရေလွှမ်းမိုးခြင်းပြီးသွားတဲ့အခါမှာကျမ်းစာမှာဘယ်လိုပြောတယ်လဲဘယ်လိုပြောတယ်လဲကျမ်းစာမှာဒါကမှ40ခဏရဲ့ဟုတ်တယ်သင်္ဘောဒီအာရာရတ်တောင်ပေါ်မှာသင်္ဘောကရပ်သွားပြီးတော့တင်သွားပြီးတော့ဗထမဦးဆုံးဘုရားသခင်လောကကြီးကိုစီရင်တဲ့အခါမှာဗထမဦးဆုံးသောလူသားများရဲ့အသက်ကယ်တင်ခြင်းကိုရရှိစေခဲ့တဲ့နေရာသင်္ဘောကနဲ့ထွက်လာတဲ့အခါမှာအမတန်ပင်လေဘုရားသခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းဖို့ရန်အတွက်ပထမဦးဆုံးလူသားတွေအသက်ကယ်တင်ခြင်းလွတ်မြောက်ခြင်းရရှိစေခဲ့တဲ့နေရာကအာရာရတ်တောင်ဖြစ်ပါတယ်ဟုတ်တယ်နော်အာရာရတ်တောင်မှာဘုရားသခင်ရဲ့ကယ်တင်ခြင်းကိုနောအေးနဲ့သူ့ရဲ့မိသားစုဝင်များကခံစားခဲ့ရတယ်ကပ္ပဦးကျမ်းအခန်းကြီး20ကိုလည်းဖတ်ကြည့်မယ်ဆိုလို့ရှိရင်အဲ့ဒါကိုမှတ်ထားပြီးတော့အိမ်မှာပဲလေ့လာကြရအောင်เนาะတစ်ချက်စီချင်းကျွန်တော်တို့အသေးစိတ်သွားလို့ရှိရင်အချိန်ကြာမှာဆိုလို့ကျွန်တော်အနေနဲ့ reference လေးပဲကျွန်တော်အနေနဲ့ကျမ်းညွှန်းလေးပဲပေးချင်ပါတယ်အဲ့ဒီမှာဗာမြင်ရတယ်လဲဆိုလို့ရှိရင်
အာဗြဟံကိုဘုရားသခင်ကသူ့ရဲ့ယုံကြည်ခြင်းကိုစစ်တဲ့အနေနဲ့ဘုရားသခင်ကပြောတယ်မင်းကိုငါပေးထားတဲ့သားကိုမင်းကရစ်ပူဇော်ရမယ်ဒါနဲ့အာဗြဟံကသူ့သားနဲ့တခါတဲ့တောင်ပေါ်တက်သွားတောင်ပေါ်တက်သွားပြီး तू ကဘုရားသခင်ရဲ့စကားကိုနားခံတော့နားထောင်တော့ပုဂ္ဂိုလ်ဖြစ်သောကြောင့်ရစ်ပူဇော်ဖို့ရန်သူ့သားကိုတတ်ဖို့ရန်လုပ်တဲ့အချိန်မှာဘုရားသခင်ကပြောတယ်ဟာမလုပ်နဲ့မင်းငါ့ကိုဘလောက်တောင်မှယုံကြည်တယ်ဆိုတာငါကသိပြီဒါကြောင့်မို့မင်းမလုပ်နဲ့တော့သူ့ရဲ့သားကိုရစ်ပူဇော်မဲ့နေရာကနဲ့လွတ်မြောက်ခြင်းကိုရရှိစေတယ်မောရိယတောင်ဘာတောင်လဲမောရိယတောင်ပထမဦးဆုံးတောင်ကျမ်းစာထဲမှာတွေ့ခဲ့ရတယ်ဘာတောင်လဲအာရရတ်တောင်ဒုတိယဘုရားသခင်ရဲ့နမိတ်လက္ခဏာကိုမြင်တွေ့ခဲ့တာဘာတောင်လဲမောရိယတောင်ဘုရားသခင်ရဲ့နမိတ်လက္ခဏာပြုတဲ့နေရာဖြစ်ပါတယ်နောက်ဣသရေလလူမျိုးတွေကဆက်ပြီးတော့သွားပြီးတော့ကျင့်လဲနေကဘာဦးကျမ်းကလည်းအခုကတော့ထွတ်မြောက်ရာကျမ်းကိုရောက်လာပြီထွတ်မြောက်ရာကျမ်းကိုရောက်လာတဲ့အခါမှာထွတ်မြောက်ရာကျမ်းအခန်းကြီး19ကျွန်တော်တို့ကြည့်မယ်ဆိုလို့ရှိရင်ဘုရားသခင်ကဘု து ကိုခေါ်တယ်လဲဆိုလို့ရှိရင်ဣသရေလလူမျိုးတို့ကိုကယ်နှုတ်ပေးဖို့ရန်အတွက်ကယ်တင်ဖို့ရန်ဘုရားသခင်ကဘု து ကိုအသုံးပြုတယ်လေမောရှေကိုအသုံးပြုတယ်ဘုရားသခင်ကပြောတယ်မောရှေမင်းငါနဲ့တွေ့ဖို့ရန်တောင်ပေါ်ကိုတက်လာပါဘာတောင်လဲသီနာတောင်မောင်ဆိုင်နိုင်လို့ခေါ်တယ်မောင်ဆိုင်နိုင်သီနာတောင်ပေါ်ကိုတက်လာပါပဲဘုရားသခင်ကအဲ့ဒီမှာသူ့ရဲ့တကူနဲ့အရှိန်အဝါနဲ့တခါတည်းနဲ့ကိုဘုရားသခင်ရဲ့ဘုန်းတော်ကိုမြင်တွေ့ရတယ်အဲ့ဒီတောင်မှာသီနာတောင်မှာဘုရားသခင်ကမောရှေနဲ့စကားပြောတယ်သူ့ရဲ့တကူတွေကိုအဲ့ဒီတောင်ချေရင်းကနဲ့တောင်မှကြားသိရတယ်မြင်တွေ့ရတယ်သီနာတောင်အဲ့ဒီမှာစကားပြောယုံတင်တယ်တာမကပဲနဲ့ဣသရေလလူမျိုးတွေရှောက်လန်းရမယ်ပညာတော်ဘယ်နှပါလဲ10ပါးကိုတိနာတောင်ပေါ်မှာပြီးခဲ့တယ်တောင်တွေနဲ့ပတ်သက်လာပြီးတော့ဘုရားသခင်ကအဲ့ဒီမှာသူ့ရဲ့လူတွေနဲ့တွေ့တာဒါကြောင့်မို့ဣသရေလလူမျိုးတွေကိုအဲ့ဒီမှာထားတာဒါပေမဲ့သူတို့ကအပြစ်လုပ်ပြီးတဲ့အခါမှာတောင်အပေါ်မှာထားတဲ့နေရာကနဲ့သူတို့ကဆင်းပြီးတော့ဥမြင်လိုက်ကောင်းတူးတယ်တဲ့အခိုင်အမာလို့ကျမ်းစာကပြောပါတယ်ကျွန်တော်ဖတ်ပြီးတဲ့ကျမ်းစာထဲမှာအခိုင်အမာဥမြင်လိုက်ကောင်းတွေကိုဖောက်ပြီးတော့ဆောက်လုပ်ပြီးတော့အဲ့ဒီမှာနေတယ်ဒါပေမဲ့တဲ့မိဒရန်လူမျိုးတွေလာပြီးတော့အကုန်ဖျက်ဆီးပေးတယ်ဂျိုင်းကောင်ကဲတော့ရန်သူတွေများပြားပြီးတော့သူတို့ကိုပို့ပြီးတော့ဖျက်ဆီးတယ်စိုက်ပျိုးထားတဲ့အရာတွေမွေးမြူထားတဲ့အရာတွေအကုန်လုံးကိုလာပြီးတော့ဖျက်ဆီးပေးတယ်သူတို့ကတော့ထင်တယ်ဟာငါတို့တောင်ပေါ်ကနေဆင်းပြီးတော့တခါတည်းဥမြင့်လိုင်ကောင်းတူးပြီးတော့အခိုင်မှာလှုပ်ထားလို့ရှိရင်လုံခြုံမယ်လို့ထင်တာညီကောင်မောင်နှမတွေဒီကနေ့ပြောပြချင်ပါတယ်ကျွန်တော်ကျမတို့ကိုဘုရားသခင်ကအမြင့်မှာထားတာဘုရားသခင်ရဲ့အလိုတော်ကကျွန်တော်တို့နဲ့တွေ့ဖို့ရန်ကျွန်တော်တို့သူနဲ့မိသားရဖွဲ့မဲ့နေရာမှာထားတာဒါပေမဲ့ကျွန်တော်တို့ကဣသရေလလူတွေပဲဣသရေလလူများကဲ့သို့ပဲကျွန်တော်တို့ကဘုရားသခင်ရဲ့အလိုကိုစန့်ကျင်ပြီးတော့အသက်ရှင်ပြီးတော့ကျွန်တော်တို့ရဲ့နီလာကျွန်တော်တို့လိုချင်တဲ့ပုံစံအတိုင်းသွားလာလို့ရှိရင်မှန်တယ်လို့ထင်တာသွားလာလို့ရှိရင်အောင်မြင်မယ်လို့ထင်တာဣသရေလလူမျိုးတွေကအခိုင်အမာဥမြင်လိုက်ကောင်းကိုတူးတယ်ဒါပေမဲ့မရဘူးလုံခြုံမှုဆိုတာစစ်မှန်သောလုံခြုံမှုဆိုတာကဘုရားသခင်စီမှာပဲရှိတယ်ဘုရားသခင်ကသာလင်ကျွန်တော်တို့ရဲ့အလုံးစုံဆုံးသောအရာဖြစ်ပါတယ်ဟာလေလုယာအဲ့ဒီတောင်မှာဘုရားသခင်ကထားခဲ့တာဒါပေမဲ့သူတို့ပြန်ဆင်းတယ်သူတို့ပြန်ဆင်းပြီးတော့သူတို့ကရန်သူတွေရဲ့တိုက်ခိုက်ခြင်းကိုခံစားဒီကနေ့ဒီမှာရှိရလူတွေဘုရားသခင်လိုချင်တဲ့ပုံစံအတိုင်းဘုရားသခင်ထားတဲ့နေရာမှာကိုကျွန်တော်တို့နေကြရဲ့လားကျွန်တော်ပြန်စဉ်းစားကြရအောင်ကျွန်တော်တို့ရဲ့အသက်တာထဲမှာဘုရားသခင်ကိုမေးခွန်းမေးတဲ့အချိန်တွေအများရှိတယ်ကိုတော့ဘာဖြစ်လို့ဒီလိုဖြစ်တာဘာဖြစ်လို့ဒီလိုခံစားရတာဘာဖြစ်လို့ဒါတွေကြုံတွေ့ရတာအမြဲတမ်းမေးတတ်ကြဒါပေမဲ့ကျွန်တော်တို့ကကိုကိုရောပြန်မေးကြလား
ကိုတော်ထားတဲ့နေရာမှာကိုနေသလားကိုတော်ထားတဲ့အလုပ်ကိုလုံးရဲ့လားကိုတော်အလုံးတော်အတိုင်းကိုနေထိုင်သွားလာပြုမှုကြသလားဓမ္မဟောင်းကျမ်းမှာပဲတောင်ဒီမှာဘုရားသခင်နမိတ်လက္ခဏာပြုတာမဟုတ်ဘူးနော်ဓမ္မသစ်မှာရှင်မသက်ခရစ်ဝင်ကျမ်းအခန်းကြီး9-6ခုကိုအင်္ဂလိပ်လိုက Sermon on the Mount လို့ခေါ်တယ် Beatitude လို့လည်းခေါ်တယ် Sermon on the Mount ယေရှုဘုရားကိုယ်တော်တိုင်ကတောင်ပေါ်ဒေသနာဆိုပြီးတော့ဟောကြားခဲ့တောင်မှာဟောကြားခဲ့နောက်ရှင်လုကာခရစ်ဝင်အခန်းကြီး9အခန်းငယ်28ကနေအောက်ပိုင်းကိုကြည့်မယ်ဆိုလို့ရှိရင်လည်းဘာမြင်ရတယ်လဲဆိုလို့ရှိရင်ယေရှုဘုရားကသူ့ရဲ့တပည့်တော်3ယောက်ကိုခေါ်ပြီးတော့တောင်ပေါ်တက်သွားတယ်တောင်ပေါ်တက်သွားပြီးတော့အဲ့ဒီတောင်ပေါ်ရောက်သွားတဲ့အခါမှာသူ့တပည့်တွေကဘာမြင်ရတယ်လဲဆိုလို့ရှိရင်အလင်းထွန်းတောက်ပြီးတော့ဘုရားသခင်ကဘုန်းတော်ကြွဆင်းလာတယ်တဲ့ယေရှုဘုရားကိုတခါတည်းနဲ့ကိုအလင်းထွန်းလင်းပြီးတော့တခါတည်းဘုရားသခင်ကဘုန်းတော်ရစ်ပတ်သွားတယ်တောင်းဘုရားသခင်ကအဩပွေရာအလုံးလုံးတဲ့နေရာသူ့လူတွေနဲ့စကားပြောတဲ့နေရာသူကသူ့လူတွေနဲ့အချိန်ယူတဲ့နေရာမှာဣတိလလူမျိုးများကိုထားပေမဲ့အပြစ်ပြုတယ်ဒါကြောင့်မို့သူတို့ရဲ့အပြစ်ကြောင့်မို့အောင်မြင်တဲ့နေရာမှာမဟုတ်ဘဲနဲ့အဲ့ဒီကနေအောက်ကိုဆင်းတယ်ကျွန်တော်ဒီကနေ့အဲ့ဒီအကြောင်းတွေကိုကျွန်တော်စဉ်းစားတဲ့အခါမှာကျွန်တော်တို့ဗမာပြည်ကယုံကြည်သူများကိုဘုရားသခင်ကဘလောက်တောင်မှချီးမြှောက်တယ်လဲဆိုတာကိုလည်းနားလည်စေခြင်းဒီကနေ့ဗမာပြည်မှာအကျော်ကြားဆုံးသောဂီတပညာရှင်တွေယုံကြည်သူများဖြစ်တယ်ဘုရားသခင်ရွေးကောက်ထားသောသူများကိုဘယ်သူမှမမီဘူးချစ်စားမောင်ဆိုတဲ့ပုဂ္ဂိုလ်ကိုဘယ်သူမှမမီဘူးကျွန်တော်တို့စပြီးတော့ဂီတကိုနည်းနည်းနားလည်လာတဲ့အခါမှာကလေးဘဝကလည်းနည်းနည်းလေးကြည်ပြင်းလာတဲ့အခါမှာတချင်းဆိုတဲ့လူတွေနွဲရင်ဝင်းတို့ယုံကြည်သူတွေရီတာဆိုဝင်းတို့ရီတာဆိုဝင်းလို့ခေါ်တာပေါ့နော်ယုံကြည်သူတွေတဖြည်းဖြည်းခေတ်ကပြောင်းလာဒီကနေ့လည်းဒီတိုင်းပဲဖြူဖြူကြော်သိန်းတို့ဘယ်သူမှမမြည်ဘူးလုံးဝရှင်လို့မရတဲ့လူတွေယုံကြည်သူတွေဘုရားသခင်ဘယ်တော့တောင်ကောင်းမြတ်တယ်ဂီတသမိုင်းမှာဗမာပြည်မှာယုံကြည်သူတွေကိုဘယ်သူမှမမြင်ဂီတတီးတဲ့အထဲမှာချင်းဘေးစ်တီးတဲ့ဇာလန်ဆိုတာဒီကနေ့ထိတိုင်အောင်သူ့ကိုမီတဲ့လူတယောက်မှမရှိဘူးတယောက်မှမရှိဘူးဇာလန်တို့ရဲ့နောက်မှာကျင်ခန်းပုံဆိုတာလေပေါ်လာအယံကိုနာမည်ကြီးခဲ့တဲ့ဇော်ဝင်းထွတ်တို့ဝိုင်းမှာတီးပြီးတော့ဒီနေ့ထိတိုင်အောင် तू ကကောင်းနေစေပဲဆရာကြီးပဲသူတို့ကတော့အခုသူတို့ရဲ့နောက်မှာ IC အဖွဲ့တွေဖြစ်တာဘုရားသခင်ကအသုံးပြုနေတော့မယ်ဘုရားသခင်ရဲ့ကျေးဇူးတော်ဘယ်လောက်တောင်မှချီးမွမ်းစရာကောင်းတယ်လေဒါပေမဲ့ဣတိလလူမျိုးလို့မဖြစ်ဖို့ရတော့အရေးကြီးတာပေါ့နော်ကျန်တဲ့နိုင်ငံတွေမှာဘုရားသခင်ရဲ့ဘုန်းတော်ဘာဖြစ်လို့ပို့ပြီးတော့ထင်ရှားတယ်လဲဆိုလို့ရှိရင်ဘုရားသခင်ကိုအယံကိုဆက်ကပ်ပါလေဘုရားသခင်အတွက်လုပ်တယ်ဘုရားအကြောင်းကိုသူတို့ကပြောတယ်တသိခံတဲ့အခါမှာဘုရားသခင်ရဲ့ကျေးဇူးတော်လို့အယံပြောတယ်ကျမ်းစာကပြောပါတယ်ဣတိလလူမျိုးတွေကိုဘုရားသခင်ကတောင်းပေါ်မှာဘုရားသခင်သူနမိတ်လက္ခဏာပြုပြီးတော့သူတခါတည်းလူတွေနဲ့ထိတွေ့ပြီးတော့တကယ်ကို special place ဆိုတဲ့နေရာမှာထားပေမဲ့အပြစ်ပြုသောကြောင့်သူတို့ကအပေါ်ကနဲ့အောက်ကိုဆင်းပြီးတော့လှိုင်ကောင်းတွေတူးပြီးတော့အခိုင်မာနေရာယူတယ်လို့ပြောပါတယ်လောကကြီးမှာဘလောက်ခိုင်မာတယ်ဆိုတဲ့နေရာဘလောက်ကောင်းပါတယ်ဆိုတဲ့နေရာပဲဖြစ်ဖြစ်ဖယားသခင်ထားတဲ့နေရာမဟုတ်လို့ရှင်တော့အလကားပဲဖယားကလွဲလို့ရှိရင်စစ်မှန်သောလုံခြုံမှုဆိုတာမရနိုင်ဖယားကလွဲလို့ရှိရင်စစ်မှန်သောအောင်မြင်ခြင်းဆိုတာကမရှိနိုင်ဘူးဒါကြောင့်မို့အကောင်းဆုံးသောအရာက
ဖရာသခင်ရဲ့စကားကိုနားထောင်ပြီးတော့နာခံခြင်းရတာလည်းအကောင်းဆုံးဖြစ်ပါတယ်သူထားတဲ့နေရာမှာနေမယ်ဆိုလို့ရှိရင်ဖရာသခင်နဲ့တွေ့မယ်ဖရာသခင်နဲ့ထိတွေ့လို့ရှိရင်ကျွန်တော်တို့ရဲ့ဘဝအသက်တာကထူးခြားသောအသက်တာကိုကျွန်တော်တို့ရထူးခြားသောအသက်တာရမယ်ဆိုလို့ရှိရင်အခြားသောသူများကိုထူးခြားမှုကိုပြန်ပြီးတော့ကူးဆက်စေမှာဖြစ်တယ်အဲ့ဒီကူးဆက်စေတဲ့အခါမှာဖရာသခင်ရဲ့ဘုန်းတော်ကိုလူများကတွေ့မြင်ရမှာဖြစ်ပါတယ်ဟာလေလုယာဒါကြောင့်မို့ဒီတိုင်းအလကားနေဖို့ရမဟုတ်ဘူးညီကိုမောင်နှမတွေဖရာသခင်နဲ့တွေ့မဲ့နေရာမှာကျွန်တော်တို့ဖရာသခင်ထားတဲ့နေရာမှာနေဖို့ရအရေးကြီးတယ်ရှင်းပြည်နယ်ရလူတွေနိုင်ငံခြားကိုသွားမစံလွယ်လွယ်လေးပဲချင်းပြည်နယ်ကတီးတင်လို့ပါလို့ဆိုရင်ခါရရီဟိုဘက်ကိုကြော်လိုက်ပြီဆိုတော့နိုင်ငံခြားပဲဟုတ်တယ်နော်ဟုတ်တယ်နော်မဟုတ်လားจำไพ่တို့အိုင်ဇိုတို့ပါတဲ့နိုင်ငံခြားရောက်သွားပြီးစကတ်တူတူလေးနဲ့ဝုတ်ပြီးတော့တခါတည်းနဲ့သူတို့လိုသွားပြီးလို့ရဗမာပြည်မှာနေတဲ့ကနိုင်ငံခြားသွားရတာလွယ်ပါတယ်အောက်လမ်းနဲ့ခြေချင်းနဲ့သွားရတာဒီမှာရောက်တဲ့အခါနိုင်ငံခြားသွားမယ်ဆိုရင်အီတလီသွားမလားဂျာမနီသွားမလားနီနီနာနာအေးစစ်စစ်ကားနဲ့သွားလို့ရတယ်လေယာဉ်နဲ့သွားလို့ရတယ်ယထာနဲ့သွားလို့ရတယ်ဒီရောက်ပြီးတော့နိုင်ငံခြားသွားတာကမတူတော့ဘူးဘုရားသခင်ပေးထားတဲ့အခွင့်အရေးတွေဒီမှာရှိတဲ့လူငယ်တွေစပြီးတော့နော်ဝေးကိုသွားနေပြီဆိုတာကြားသိရတာဘုရားသခင်ကျေးဇူးတော်အမတန်ချင်းဝမ်းတယ်ဒီလိုဖြစ်ရမယ်ဒီနေရာကလည်းနိုင်ငံခြားကိုတခြားနိုင်ငံကိုသွားဖို့အမတန်ပဲလွယ်တယ်နိုင်ငံခြားကိုသာသနာပြုဖို့ရဘုရားသခင်ကဒီနေရာမှာစေလွတ်ထားပေးတာအဲ့ဒီအခွင့်အရေးကိုလုံးဝကိုအရှုံးမခံပါနဲ့လို့ပြောခြင်းတချို့ကတော့ပြောမယ်ဟာကျမတော့နိုင်ငံခြားသွားမယ်ဘာမှလည်းမပြောတတ်ဘူးမပြောတတ်ရတယ်ဒါပေမဲ့ဘုရားသခင်ပြုတဲ့အမှုထဲမှာကိုယ်လည်းပါဝင်လို့ရတယ်ဘယ်လိုပါဝင်လို့ရလဲဆုတောင်းခြင်းအဖြစ်ပါဝင်လို့ရတယ်ဟာလေလုယာဒီတိုင်းဆုတောင်းခြင်းအဖြစ်ဘုရားသခင်အမှုတော်မြတ်ထဲမှာပါဝင်လို့ရတယ်သွားနိုင်တဲ့လူတွေကိုခွန်အားပေးခြင်းအဖြစ်ပါဝင်လို့ရတယ်ခွန်အားပေးခြင်းကလည်းအမှုတော်မြတ်ထဲမှာပါဝင်ခြင်းပဲတချို့ခွန်အားလည်းမပေးတတ်ဘူးစကားဒီလောက်မပြောတတ်တဲ့အခါမှာခွန်အားလည်းမပေးတတ်ဘူးဆုလည်းဒီလောက်ကြီးမတောင်းတတ်ဘူးရသေးတယ်ကိုယ်စီမှာဘာရှိလဲတချို့နော်ဝေးသွားတဲ့အဖွဲ့တွေကိုကားငါးပေးလိုက်တယ်လို့ပြောတယ်ဒါလည်းအမှုတော်ဆောင်တာပဲဘာရှိတယ်ကျွန်တော်ဘုရားသခင်ပေးတဲ့ပစ္စည်းကိရိယာတွေကျွန်တော်အသုံးပြုပါတယ်ဗီဒီယိုကင်မရာရှိတယ်ကျွန်တော်ကိုယ်ပိုင်နဲ့ကျွန်တော်မဝယ်နိုင်ဘူးဘုရားသခင်ပေးတယ်ဒါနဲ့တချို့တရားဟောပွဲတွေမှာဗီဒီယိုကင်မရာလာငားတယ်ဆရာရဲ့ဗီဒီယိုကင်မရာလေးကျွန်တော်တို့ဖြစ်နိုင်လို့ရှိရင်ကျွန်တော်ဒီတရားဟောပွဲမှာအသုံးပြုချင်တာဘုရားသခင်အသုံးပြုတဲ့ဆရာတွေလည်းလာမယ်ဆိုတော့သူတို့ရဲ့တရားဟောချက်တွေကျွန်တော်တို့တေချာရိုက်ပြီးတော့ဒါတွေကိုလူများကိုပြန်နားထောင်ခိုင်းစေချင်တာရမလားကျွန်တော်ပြောတယ်ဘယ်နည်းနဲ့တရားဟောပွဲလုပ်မလဲ9 ရက်လုပ်မယ်ကျွန်တော်ပြောတယ်တပတ်ယူသွားလိုက်လွန်ခဲ့တဲ့ April လမှာဗီဒီယိုသွားရိုက်တဲ့လူတွေ professional တွေဆိုင်ဖွင့်ထားတဲ့လူတွေသူသွားရိုက် professional ဆိုတဲ့လူတွေကလည်းခက်တော့ခက်တယ်နော်ဂျပန်ကျိုးလေးတစ်ချောင်းသွားငါလည်းပတ်စံပေးရတယ်ဒါနဲ့သူတို့တော့နောက်သေးတယ်ဟာမင်းတို့ပတ်စံကြီးပဲတောင်းတော့နောက်ပိုင်းကျလို့ရှိရင်မင်းတို့ဆိုင်ရှိရဖျက်ရှောက်အောင်မှပတ်စံပေးရမလားမသိဘူးလို့ပြောသေးတယ်ဒါနဲ့သူတို့ကပြောတယ်လေဆရာတဲ့ကျွန်တော်တို့ကင်မရာတော့ရှိတယ်တဲ့ tripod မရှိဘူး tripod ဆိုတာဟိုလိုမျိုး stand ပေါ့နော် tripod မရှိဘူးတဲ့ဆရာကင်မရာကိုတရက်ဘယ်လောက်ပေးရမလဲဘာသွားရိုက်မှာလဲဟာကျွန်တော်တို့အသင်းတော်ရဲ့ဂျူဘလီရိုက်မှာကျွန်တော်ပြောတယ်အလကားယူသွားလိုက်နောက်လည်းဘုရားနဲ့ပတ်သက်လာလို့ရှိရင်ဘယ်နှပွဲလက်ခံထားတယ်လာပြောလို့အလကားယူသွားလိုက်သွားရိုက်ဘုရားအတွက်ပါဝင်ခြင်းလို့ကျွန်တော်နားလဲဘုရားပေးထားသောပစ္စည်းများသည်ဘုရားအတွက်ဖြစ်တယ်တချို့ကအရာကစီနေတာကိုရထားတဲ့ပစ္စည်းအမလေးပြတ်သွားမှဆိုရင်နော်ပျောက်သွားမှဆိုရင်ကျွန်တော်ကလုံးဝမစိုးရင်ဘူးဗလိုင်းတော့ပဲခေါ်ခြင်းကိုဂရုကိုမဆိုင်ဘူးဘာဖြစ်လို့လဲဘုရားပေးထားတဲ့ပစ္စည်းဘုရားအတွက်လို့ရှိရင်ပြတ်သွားလို့ရှိရင်ဘုရားသခင်ကအသစ်တောင်ပေးနိုင်တယ်ဟာလေလုယာတခုပြတ်သွားရင်တစ်ခုဘုရားသခင်ကပေးနိုင်တယ်
အဲ့ဒီယုံကြည်ခြင်းမျိုးညီကိုမောင်နှမတွေများရှိလို့ရှိရင်ဘုရားသခင်အတွက်ပါဝင်ရတဲ့အမတန်ပဲကောင်းပါလက်တွေ့လှုပ်ဆောင်မှလက်တွေ့ဟောပြောမှမဟုတ်ပါဘူးဘုရားအတွက်အများကြီးပါဝင်နိုင်ပါတယ်ဒါပေမဲ့အရေးကြီးတာကဘာလဲဆိုလို့ရှိရင်ဘုရားသခင်ထားတဲ့နေရာမှာနေဖို့ရန်အမတန်ပဲနဲ့အရေးကြီးပါတယ်ဆိုတာပြောပြချင်တယ်ဣတိလလူမျိုးတွေကရန်သူတွေရဲ့တိုက်ခတ်ခြင်းအများကြီးခံရတယ်ကျမ်းစာမှာလည်းပါဟိုလူမျိုးဒီလူမျိုးတွေရဲ့ကျမ်းစာမှာပါတယ်နော်သေချာပြန်ဖတ်ကြည့်ပါအငယ်1မှာအပြစ်ပြုသောကြောင့်ခုနှစ်မိဒရန်လူမျိုးများရဲ့ရန်သူများရဲ့လက်ကိုအပ်တယ်ဒါပေမဲ့အောက်ပိုင်းကိုပြန်ဖတ်ကြည့်တဲ့အခါမှာလူမျိုးတစ်မျိုးတည်းရဲ့တိုက်ခတ်ခြင်းကိုခံရတယ်လို့မပြောဘူးဟိုလူမျိုးဒီလူမျိုးတဲ့ဟိုတောင်ပိုင်းမြောက်ပိုင်းမှာရှိတဲ့လူတွေအားလုံးကဝိုင်းတိုက်တယ်ရန်သူကများလွန်းတယ်မခံနိုင်တချို့လူတွေရဲ့ဘဝအသက်တာထဲမှာကျွန်တော်တို့နိုင်ငံကြီးကိုသာလည်းရောက်တာအရန်ကောင်းပါလေဆိုတဲ့နိုင်ငံကိုရောက်တာဒါပေမဲ့ကျွန်တော်တို့ရဲ့ဘဝအသက်တာမကောင်းဘူးလူများတဲ့အရန်ငြိမ်းချမ်းစွာအဖြစ်နေတဲ့နိုင်ငံကိုရောက်ပေမဲ့ကိုယ့်ရဲ့နှလုံးသားထဲမှာငြိမ်းချမ်းမှုမရှိဘူးလူများတဲ့တက်တောင့်တက်တာတဲ့နေတဲ့နိုင်ငံမှာရောက်ပေမဲ့ကိုကတက်တောင့်တက်တာမရှိသေးဘူးဟာရုန်းကန်နေရတော့မယ်ပူပန်နေရတော့မယ်သောကရောက်တော့မယ်ခက်ခဲနေတော့မယ်ပြဿနာကကြုံတွေ့နေတော့မယ်စိတ်ငြိမ်းချမ်းမှုကမရှိဘူးဘာဖြစ်လို့လဲဘုရားသခင်ရှိမှဘာမှနေဘူးတချို့ကရှိတယ်ဘုရားသခင်ကောင်းမွန်သောနေရာမှာထားလို့ရှိရင်ဘုရားသခင်ရဲ့ကောင်းမြတ်ခြင်းကိုမိသွားတယ်မိလို့တတ်တယ်ဒါကြောင့်မို့ဒီကနေ့ကျွန်တော်အနေနဲ့ဘာခွန်အားပေးခြင်းတလဲဆိုလို့ရှိရင်ကျမ်းစာကိုပြန်ဖတ်တဲ့အခါမှာအငယ်6မှာဘာပါတယ်လဲဆိုလို့ရှိရင်သူတို့ကဣတိလလူမျိုးတွေကသဘောပေါက်သွားတယ်ဘာသဘောပေါက်သွားတယ်လဲဆိုလို့ရှိရင်ဘုရားသခင်ရဲ့အလိုတော်နဲ့ငါတို့ကဆန့်ကျင်ပြီဆိုတာကိုသဘောပေါက်နားလည်သွားပြီးတော့ဘုရားသခင်ကိုပြန်ပြီးတော့တိုးရှိုးတောင်းပန်လုပ်ပြီးတော့အော်ဟစ်တယ်တဲ့ဆုတောင်းတယ်တဲ့နောင်တရတယ်ဘုရားသခင်စီကိုပြန်လာတယ်တဲ့အဲ့ဒီခါမှာဘုရားသခင်ကပရောဖက်ကိုစေလွတ်ပေးပြီးတော့လွတ်မြောက်ခြင်းကိုပေးတယ်တဲ့သူရဲ့ရန်သူများကိုအောင်နိုင်ရသောအခွင့်ကိုပေးတယ်သူတို့စီကနဲ့တိမ့်ပိုက်သွားတဲ့အရာများကိုပြန်ပြီးတော့ရယူနိုင်တဲ့အခွင့်အရေးကိုဘုရားသခင်ကပေးတယ်ဘုရားသခင်သည်တောင်းလို့ရှိရင်ပေးတော်ဘုရားဖြစ်တယ်တောင်းပန်လို့ရှိရင်ခွင့်လွှတ်ပေးတော်ဘုရားဖြစ်တယ်ဘုရားသခင်စီကဝေးသွားပေမဲ့သူ့ရဲ့ရှေ့ကိုပြန်လာလို့ရှိရင်ဘုရားသခင်နဲ့အမြဲတမ်းလက်ခံတော်ဘုရားဖြစ်တယ်ဒုတိယအကြိမ်အခွင့်အရေးကိုပေးတော်ဘုရားဖြစ်တယ်ဟာလေလုယာဒီမှာရှိတဲ့ဘုရားသခင်လိုချင်တဲ့ပုံစံနဲ့မကိုက်ညီစွာအသက်ရှင်လာပြီဆိုတာကိုကိုသဘောပေါက်နားလည်လာပြီကိုယ့်ရဲ့အခြေအနေကိုသိနားလည်လာပြီဆိုလို့ရှိရင်ဣတိလလူမျိုးများဘုရားသခင်ကိုဟစ်အော်ပြီးတော့နောင်တရပြီးတော့သူတို့ရဲ့အခြေအနေဘုရားသခင်ထားတဲ့အခြေအနေကိုပြန်ပြီးတော့ရယူသလိုအောင်မြင်သောအသက်တာကိုသူတို့ဒီပြန်လည်၍ပိုင်ဆိုင်ရသလိုဒီမှာရှိသောသူများသည်လည်းကိုယ့်ရဲ့အသက်တာထဲမှာရော့ရဲလာသောအရာများရှိလို့ရှိရင်ပြန်ပြီးတော့ဘုရားသခင်ရဲ့ရှေ့ကိုတိုးဝင်ခြင်းကြရအောင်ဘုရားသခင်ဒီအောင်မြင်ခြင်းကိုပြီးမှဖြစ်ပါတယ်ဘုရားသခင်ရဲ့စကားကိုနားထောင်ပြီးတော့အလိုတော်ကိုလိုက်လျှောက်ပြီးတော့နေမယ်ဆိုလို့ရှိရင်နမိတ်လက္ခဏာဖြစ်တယ်ဘုရားသခင်နဲ့တွေ့ဘုရားသခင်ရဲ့အသုံးပြုခြင်းကိုကျွန်တော်ခံရမယ်အဲ့ဒီခါမှာဘုရားသခင်အတွက်အများကြီးလှုပ်ဆောင်နိုင်မယ်ဘုရားသခင်ရဲ့ကောင်းကြီးမင်္ဂလာတွေကိုကျွန်တော်တို့ခံစားရမယ်ဘာမှမဟုတ်ဘူးလို့ထင်ရတဲ့အရာများကဘုရားသခင်အတွက်အများကြီးကျေပြတ်စွာဖြင့်လောက်ကန်နိုင်လာမယ်ဆိုတာကိုတွေ့ရမှာဖြစ်တယ်ကျွန်တော်အနေနဲ့ဒီကနေ့ဒီမှာရှိတဲ့လူတွေကိုခွန်အားပေးခြင်းတာကဘုရားသခင်ဒီကောင်းမြတ်သောဘုရားဖြစ်တယ်